တနေ့ပိတ်တာစိတ်အစိတ်လောက်ကုန်ဦးဂျန်နေဦးဂျိုတွေရှာတွေဂျန်နေအစုံမျိုးမိပေါ့နော်ဟို9သိန်း6သိန်းကျော်9သိန်းလောက်တော့ရှိဟုတ်ကဲ့တချောင်း150ပေါ့ဒါမျိုး35ချောင်းတပကံဆိုရင်5000ဘူးအကဲတော့ကတပွဲတော့တစ်ခါဘူးနဲ့ရောတော့ရင်အဒီက2000ကျဲအလွတ်စားလို့ရှိရင်1000ကျဲအဒီကအများရောင်းနေဆိုတော့အန်တီအညက်ကနည်းနည်းဆိုလဲရတယ်အန်တီကအယံဝဒနာပါတယ်ဈေးရောင်းလာဆိုရင်အဲ့တော့အန်တီနည်းနည်းပပရရင်ကျင်းနေပြီနောက်ပိတ်ဆုံးစင်ကာပူတို့ဘန်ကောက်တို့အကုန်လုံးအန်တီဆရာပစ္စည်းကိုရေခဲခဲပြီးတော့ယူသွားတယ်အဲ့အာရေခဲခဲဖို့အကန့်ထဲမှာထည့်လို့ရအောင်အန်တီတခြားလေးလှုပ်ပေးအချင်းရေလည်းလှုပ်ပေးအဲ့လိုမျိုးယူသွားတာအကုန်လုံးအဲ့ဒါတောက်အောင်မဆေးလို့ရှိရင်မဲမဲကြီးဖြစ်တယ်ဒီကအခုလိုမျိုးကြာဆူလာတဲ့အချိန်ကျတော့မှုေးတယ်မတက်ဘူးဆိုလို့ရှိရင်ဒီလိုစူလာလို့ရှိရင်အဲ့နဲ့အန်ဒီယာဇေယောင်းတော်ဝါဒနာပါတယ်အဲ့ဒီမှာလည်းဒါမျိုးတွေလုံတော့အဲ့ဒီကိုသင်ပေးတယ်ဒီမျိုးတော့အန်တီကလည်းဝါသနာပါတော့အဲ့ဒါလေးလှုပ်ဖြစ်တာဟုတ်ဒါဆက်ရောင်းလေးကဒီနေရာလေးမှာရောင်းဟုတ်ဆက်ရောင်းတော့ဟိုဘက်ချက်မှာရောင်းတာအန်တီကဟုတ်ကဲ့ဟုတ်ကဲ့လမ်းမဆက်ပြီးတော့ရောင်းလာလမ်းမတွေအဲ့မှာတွေ9နှစ်8နှစ်လောက်ကြာတနေ့ပိတ်တာအစိတ်လောက်ကုန်ဟုတ်ကဲ့ဦးချန်းနေဦးဂျိုတွေရှာတွေဂျန်နေအစုံမျိုးမိပေါ့နော်ပိတ်တာအစိတ်လောက်တော့ကုန်ဟုတ်ကဲ့ဟို9သိန်း6သိန်းကျော်9သိန်းလောက်တော့ရှိဟုတ်ကဲ့တချောင်း150ပေါ့အခုကတော့တိတ်တော့မကြံဘူးပုံသိန်းလုံးတွေတက်လာတော့နည်းနည်းတော့ယော့တာပေါ့ဒါပေမဲ့အတည်းသိခံပြီးတော့လှုပ်တယ်အရာအလုံးစားတဲ့လူတွေကိုလည်းကောင်းအောင်ပဲအတည်းအခုချိန်ကြီးမယော့သွားဘူးပေါ့နော်အရာသာလည်းမယော့သွားဘူးနူးတာလည်းနူးအောင်ပြုတ်တယ်နူးအောင်ပြုတ်မှလည်းစားတဲ့လူတွေကြိုက်တာလေအသက်ကြီးတဲ့လူတွေအတည်းရဲ့ဒုံထိုးစားတယ်ကြိုက်တယ်အသက်ငယ်တဲ့လူတွေကြိုက်တယ်အတည်းအကောင်းကောင်းလှုပ်ရောင်းတယ်ပြုတ်တာလည်းနူးတယ်ဆိုတော့အကုန်လုံးကကြိုက်ကြတယ်တရားဟုတ်ခုနှစ်ချောင်းနဲ့ရောင်းခဲ့တာအရင်တော့เนี่ยဟုတ်ကဲ့ကြာတာက3နှစ်လောက်ရှိပြီ150ဖြစ်သွားတာအဲ့တရားဘုခုနှစ်ချောင်းကနေပြီးတော့တက်တက်လာတော့တမိရဲ့အဲ့ရနေ50အဲ့ရနေ100အဲ့ရနေအခု100မှာတော့ကြာသွားသေးတယ်100နေမှာအခု150တက်တာတိတ်မကြာဘူးဟိုအန်ဒီကအများနဲ့ရောင်းနေဆိုတဲ့အတွက်ကြောင့်ဟိုအများရောင်းနေဆိုတော့အန်ဒီအနက်ညက်ကနည်းနည်းဆိုလဲရတယ်ဖြစ်တယ်ကိုကအများနဲ့ရောင်းတာဆိုတော့လေကိုထက်တင်ရောင်းထက်ပို့ပြီးတော့ရဒါပေမဲ့အဲ့လောက်အများကြီးလည်းမလို့ရှင်ဘူးအန်ဒီကအန်ဒီကအယံဝဒနာပါတယ်ဈေးရောင်းလာဆိုရယ်အဲ့တော့အန်ဒီနည်းနည်းပပရရင်ကျင်းနေပြီဒီလိုမျိုးပဲစရောင်းလို့လည်းအဆုံပဲဟုတ်ကဲ့ရှာစရင်တော့လည်းဈေးကြီးတယ်အခုလည်းဈေးကြီးတယ်ဒါပေမဲ့တင်းတယ်တချို့ဆိုင်တွေမှာတော့ရှာမရှိတာတွေပါရှိတယ်ဒါပေမဲ့အန်ဒီကအကုန်တင်းတယ်ရှိတယ်တရားဖို့ခုနှစ်ချောင်းလုံးကအန်ဒီကရောင်းလာတာဟုတ်ကဲ့ဟုတ်ကဲ့ရနိုင်တဲ့အတုတ်ကဟိုဥတုတ်ရှိတယ်ရှာတုတ်ရှိတယ်ဥစုံတုတ်ရှိတယ်တပွဲကို3000အန်ဒီကဦးကျန်းတုတ်ရှိတယ်ဦးကျန်းအထူတုတ်တာရှိတယ်ဦးကျန်းအကွက်တုတ်တာရှိတယ်တချို့ကြိုက်တဲ့ပုံစံလေးတွေပေါ့လေသူတို့ကအကုန်စားခြင်းနဲ့ဆိုအကုန်ထည့်ပေးတယ်အန်ဒီတစ်မျိုးနဲ့တုတ်ပေးဆိုလဲအန်ဒီကတစ်မျိုးနဲ့တုတ်ပေးတယ်တချို့ကြတော့အချင်းနဲ့တုတ်တာကြိုက်တယ်တချို့ကြတော့ရှောက်သီးနဲ့တုတ်တာကြိုက်ရှာတွေဦးဂျိုတွေဦးကျန်းတွေကတော့အများကြီးကြိုက်ကြတယ်ဟုတ်ကဲ့အန်ဒီကကောင်းအောင်လုပ်တယ်လေအဲ့တော့အလုံးကကြိုက်ကြတယ်အလုံးကကြိုက်ကြတော့အန်ဒီကအရန်ပျော်တယ်ပျော်တော့အများတဲ့လှုပ်ရှင်တဲ့စိတ်ကရှိတယ်อ๋ออันดิละยายังก้าวเลยอันดิอฉินอ่ะอัตแท้โอ้ไลฟ์มายีราดาดิอายไปอันดิอ่ะไอ้หลุမျိုးนี่เมียยังเปาะดานี่เนเมียอกลงเนี่ยแหละอันดิใส่โอ้ใจดิโหเนดิเนดิอ่ะแหละลาซ่าดิรอบไปซงสิงคโปร์โหบังกอกโหอกลงอันดิเสียปิสิโอ้ยีแก้แค่ไปแล้วอยู่อ่ะดิปุ๊ลาเวเลยตรุอันดิเอ้ตะมี้โดรอเบลอยู่อ่ะมะลุเอ้อ่ะยีแก้แค่โหอกั่นเนี่ยมาแท้ลุยาอันดิตะชาเล่หลบไปอฉินเย่แล้หลบไปไอ้หลุမျိုးอยู่อ่ะอกลงအဲ့အန်ဒီကိုတိုင်းဒီဟာပစ္စည်းတွေအကုန်လောက်တာအကုန်လုံးအန်ဒီကိုတိုင်းညှက်တယ်အန်ဒီကိုတိုင်းပြုတ်တယ်အန်ဒီကိုတိုင်းဟိုဘောတော့အကုန်တန်ရှင်းအောင်လုပ်တယ်အတုံးဆိုရင်လည်းအန်ဒီပဲတုတ်ပေးတာတချို့တွေကိုတခြားလူတွေမတုတ်ခိုင်းဘူးအန်ဒီပဲတုတ်ပေးတယ်အဲ့လိုမျိုးအန်ဒီလက်ရောက်ကြိုက်တယ်အန်ဒီတုတ်ပေးမှအားလုံးကလည်းအဲ့တော့အန်ဒီကလည်းဘသူလာလိုက်ပြီဆိုတာနဲ့သိတယ်လေဒါဘသူအကြိုက်အဲသူလေးကဒါကရှောက်သီးနဲ့ကြိုက်တယ်ဆိုရှောက်သီးနဲ့အဲတားလေးလားထိုင်းတားစားခြင်းတဲ့ပုံနဲ့အန်ဒီလုတ်ပေးမယ်နောက်တစ်ယောက်ကျလည်းဒီတော့ငရုတ်စီနဲ့ကြာတားငရုတ်စီနဲ့ကြိုက်တာအန်ဒီတုတ်ပေးမယ်အလုံးကအန်တီကိုသဘောကျတယ်။အန်တီရေပို့ပေးဆိုရင်လည်းထည့်ပေးလိုက်တယ်။အန်တီရေအတော့မှစီချက်လေးပို့ထည့်ပေးဆိုလည်းအန်တီကထည့်ပေးတယ်။ဟုတ်ကဲ့တော့ကတပွဲတော့တစ်ခါ။ဘ
ูเนี่ยยอดตัวเองอันนี้หน้าทาวเยอะลุซาลุเช่ท่าทาวเยอะจ้วยถามว่าอันนี้ปูไม่ปลาลุเช่จ้วยเลยอันนี้ยากลงลงไปเลยกูยาวพวกแบบจ้วยพวกตั้มบีเลยดีลูกแบบว่าจีเดสุดอ่ะพัดแบบนั้นครับอันนี้หน้าไหนยานี่คนหน้าไหนเราที่เราชีกูกูเลยไม่เที่ยวบ่เนาะไอ้ลุงยาวยาวเนี่ยอาลุงเนี่ยแหละกูว่าเคเนี่ยเมเนี่ยกองนั่นแหละกูชิดเลยสุดอ่ะกูว่าเลยชิดดูเวสินารอเลยน้องสาวกูไม่สินารอป่าเลยจ้าเซนเลยป่าเลยโอเคโอเคจ้าเซนโซยเดียไอ้ลูกไปจ่อพี่ด้วยยาวนะอันนี้จ้าเซนจ่อเลยลูกได้ใจดีจ่อพี่ด้วยมาตบไปเลยสุดอ่ะเลยใจเอาแค่ตบก็จะเผื่อจะทำปูเนี่ยยอดตัวเองอันนี้หน้าทางเดียลุซาลุเช่จะทำเดียอันนี้ดีลงเดี๋ยวเป็นแม่เนี่ยตบีเลยดีอะไรอ่ะซอยเดียตัวอะไรแต่เชี่ยวลงว่าอะไรพี่ว่าหนูเอาใจเตะอะไรลูกพี่มาเอี้ยนเนี่ยเปลี่ยนพี่มาลาพี่ขวัญลูกโอเคอันนี้อ่ะมิงลาดาวยมยมเนี่ยปูไม่ยังแล้วมาบอกมาเตะจะเสียชีวิตให้มาอันนี้สั่งชิบาร์เลยตรงเวลาจานเนี่ยเล่นดีเลยโอเคอารมณ์ก็สมาธิเดียวเลยลาบาลูเลยเพื่อขอบาร์ก็สมาเฮาเดียวเลยเย็นเนี่ยลาบาลูจูจูบาร์เลยอันนี้